အားလုံးပဲမင်္ဂလာပါဗျ Rolling Record Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဗျကျွန်တော်တို့နေချွေရင်မြန်မာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မြန်မာနိုင်ငံအတွင်းသွားလာပြတဲ့ခီးစဉ်တွေကိုအဓိကထားမျှဝေတင်ဆက်ပေးနေရဖြစ်ပြီးတော့အခြားသောခီးစဉ်များကိုလည်းမျှဝေတင်ဆက်ပေးနေပါတယ်အဲ့ဒီအပြင်တုဒ္ဒရတ္တဆိုင်ရာအစီအစဉ်များကိုလည်းမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်အခုဒီထေသောဝါခမဆိုတဲ့အစီအစဉ်ကတော့ ARR တိုင်းဒေသကြီးအတွင်းမှာရှိတဲ့ဝါခမမြို့နယ်ပတ်သက်ပြီးတော့စိတ်ဝင်စားစရာအကြောင်းအရာတွေထူးခြားတဲ့ဒလိထုံတန်းပွဲတော်တွေဝါခင်မမျိုးရဲ့မြင်ကွင်းနေစတာတွေကိုမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်။ဝါခမမျိုးနဲ့ပတ်သက်လို့လေးလာသိရှိလိုတဲ့သူတွေနဲ့ဝါခမကနေဝေးရောက်နေတဲ့သူတွေပြန်လည်တွေ့မြင်နိုင်ရအတွက်မျှဝေခြင်းဖြစ်ပြီးတော့ဝါခမနဲ့ပတ်သက်တဲ့အစားအစာတွေအပါအဝင်အကြောင်းအရာပေါင်းစုံကိုတင်ဆက်နေတာဖြစ်ပါတယ်။ဒီနေ့မျှဝေပေးသွားမယ့်အကြောင်းအရာကတော့ဝါခင်မမုကထနဲ့မန်းသူခနှုတ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။ဝါခမမျိုးကိုရောက်တဲ့အချိန်မှာသာစားပြတဲ့ဆိုင်တစ်ခုဆိုင်နာမည်ကမန်သူခနုတ်အဲဒီဆိုင်မှာစားပြတဲ့မုကထဟုတ်ကဲ့ဒီကြောင်းရလေးမျှဝေပေးမှာဖြစ်ပါတယ်ဗျဒါကတော့ဟိုအခြားမြို့ကလူတွေအနေနဲ့လည်းကြည့်လို့ရအောင်ရေမြို့သူမြို့သားတွေတဲ့ကအဝေးရောက်နေတဲ့သူတွေအနေနဲ့လည်းမြို့မှာတော့ဒီလိုဆိုင်လေးတွေရှိနေပြီဆိုတဲ့အကြောင်းလေးသိအောင်ရမျှဝေပေးခြင်းဖြစ်ပါတယ်ဗျသူကကျွန်တော်တို့နေကင်းပဲအာအဲ့ဒီမှာသစားကြမှာပြအာဘခမမှာအခုကအိုးဝေလေးခေစားနေတာဆိုတော့အခုအိုးဝေစီးပြီးတော့အဲ့ဒီကိုတွားနေတယ်ဒါကမြူယုံလမ်းမကြီးအဲ့လမ်းမရန်နေပြီးတော့အဲ့ဒီအရှိပိုင်းအာဘခမအမျိုးဆောင်လမ်းပေါ်မှာရှိနေတယ်အဲ့ဆိုင်လေးစီကိုတွားမှာပြအပူချိန်ကထိုက်တဲ့နယ်လို့ရှိနေတဲ့အခါကျတော့ဒီလိုနေ့လယ်နေခင်းကတော့လူကအသွားလာနေနေကျဲပါတဲ့သဘောရှိပါတယ်။ Okay ဒါကကျွန်တော်တို့အာရွာလေလန်းကိုဝင်ပြီ။ရွာလေလန်းဆိုတာကဝါခမမြို့ကိုဝင်တဲ့အဓိကလမ်းမပေါ့။အခုမတော်ကားဒီပေါ်လာတဲ့အချိန်မှာဒါဝါခမမြို့ကိုဝင်တဲ့အဓိကလမ်းတစ်ခုဖြစ်သွားတာပေါ့။အရင်ကတော့ဒီလမ်းလေးကအမြင်ဒီလမ်းလေးပေါ့။ဟိုးအရင်ကဒီတော့ဝါခမရဲ့ဒီလမ်းဘေးလေးတွေမှာကရေမြောင်းလေးတွေရှိတယ်ဗျအဲ့ရေတွေကသူကမြစ်ရေကဝင်ထွက်ရှိတော့အဲ့ရေကအိမ်ကြီးကတုံးလို့ရတယ်တုံးရေဖြစ်တော့တုံးလို့ရတယ်အခုကတော့နောက်ပိုင်းဝါခမသရားဆောက်ပြီးတဲ့နောက်ပိုင်းမှာအထူးသဖြင့်အရှိပိုင်းမှာကတော့ဒီလိုမျိုးအိမ်ရှိမြောင်းလေးတွေကအားလုံးကွေပြောက်တလောက်တည်းဖြစ်သွားပဲဗျဘူအတာဒီဘက်ကိုသွားလို့ရှိရင်ဝါခမသရားဘောတက်တယ်အခုကျွန်တော်တို့ကဒါညာဘက်ကိုထွက်ရအောင်ဒီလမ်းကဝါခမအဝေးပြေးဝင်းကိုသွားတဲ့လမ်းဒီလမ်းကလည်းမြို့ရဲ့အခုနောက်ပိုင်းမှာစီကားလာတဲ့အချက်ချာကြတဲ့အဓိကကြတဲ့လမ်းတစ်ခုလို့ပြောလို့ရတယ်ဗျဒီဘက်မှာဆိုလို့ရှိရင်ဦးနုစာကြည့်တဲ့ရှိတယ်ခြေစင်မြတ်တာမူကြိုးအကြောင်းရှိတယ်လူငယ်ဖွံ့ဖြိုးရေးစင်တာရှိတယ်တော့ပိုက်မိဘိုးဝါရည်တာရှိတယ်ညာဘက်မှာဆိုလို့ရှိရင်အတာကာနှစ်ရှိတယ်ပြီးသွားလို့ရှိရင်ဒီဘက်မှာအခုလမ်းမြင်နေရတာ AKT Hotel Hotel ရှိတယ်။အခုဟိုးမှာရှိမှမြင်နေရတာကအဝေးပြေးဝင်းညဘက်ကသူကအဝေးပြေးဝင်းကိုကြော်ပြီးတော့မြို့ပလန်းကိုသွားရမှာဗျ။ဒီညမှာဘယ်ဘက်ကိုထွက်သွားလို့ရှိရင်ကျွန်တော်မိုဂျွန်ကိုသွားတဲ့လမ်းရှိတယ်။အခုကဒီဘက်ကကြာတော့မြို့ပလန်းဖြစ်တယ်။ကျုံမငေးဘက်ကိုသွားတဲ့လမ်းလည်းဖြစ်တယ်ဗျ။မြို့ဆောင်လမ်းအနေနဲ့သုံးတာပေါ့။အရှင်တို့ကဝါခမမှာဟိုးအရင်ကမြို့သစ်ဆိုလို့ရှိရင်တာကြီးပိုင်းလို့ခေါ်ကြတယ်။အဲ့ဒါတော့လေချင်းမြတ်သိန်းနဲ့ဂျွာလေးမှာအစ်စ်ချဲ့တဲ့မြို့သစ်တွေပေါ့။အဲ့ရနေပြီးတော့နောက်ပိုင်းကျတော့ဒီကနောက်တစ်ခါကျတော့တန်ကျိုးတိုင်တက်ပေါ့။အာကွက်သစ်လိုမျိုးတွေကတက်ချဲ့။အခုဒီဘက်ကတော့ဒါအခုနောက်ဆုံးအိမ်သစ်တွေအာခြံသစ်တွေကွက်သစ်တွေပေါ်လာတဲ့လမ်းနေရာပဲချမ်းဖြစ်သွားတာပေါ့။မြို့ဆောင်လမ်းပဲချမ်းပေါ့။โอเคสายกูတော့ရောက်ပြီဗျစိုင်းွားကိုစ
ဆိုင်ပုံစံလေးကတည့်ရက်တဲ့လှပတဲ့တိုင်းရင်းသားရိုးရာယဉ်ကျေးမှုရှင်နဲ့အငွေ့သက်အပြည့်ဝရှိနေတဲ့ဆိုင်လေးဒါကဆိုင်ရှိကနေပြီးတော့အခုနောက်ဝင်လာတဲ့လမ်းကိုပြင်မြင်ရတာဒီပလယ်မြင်ခွေဒါဆိုင်ရဲ့ပင်မအဆောက်ကိုဆိုင်ရှိမှာပြင်ဆင်ထားတဲ့လှပနဲ့ရိုးရာဆိုင်နာမည်ကမန်သူခနပ်ဒီလိုမျိုးအလှဆင်ထားတာတွေလည်းရှိတယ်ဗျာဒီမှာကဆိုင်ထဲကိုဝင်လာတယ်ဆိုလို့ရှိရင်ညာဘက်ကျမှာတော့အစားတောက်ပြင်တဲ့နေရာနဲ့စပွဲဝိုင်းနေရှိတယ်ဘယ်ဘက်မှာတော့ကရင်ရိုးရာအဝဲအထည်အတုံးအဆောင်နေလောင်းချတဲ့ဆိုင်လေးရှိတယ်ဗျသူကဟိုးနောက်မှာကဘင်္ဂလိုလေးတွေရှိတယ်ဒီပင်မအဆောက်ဦးမှာစားခြင်းရေနော်အပေါ်တော့တက်ခြင်းဘယ်ဘက်ကိုဝင်ရမှာဒီမှာကငါးကန့်လေးတခုလည်းရှိရဗျပူလောင်နေတဲ့ရာသီဥတုမှာတော့ဒီလိုမြင်ကွင်းလေးတွေကမျက်စိအေးစေပါတယ်ဒီမှာကဆိုင်ကိုရေးထိုးထားတဲ့ပုံစံလေးတခုဟိုးလန်လေးကနောက်မှရှိနေတဲ့ဘင်္ဂလိုလေးစီသွားမယ်လန်ဒီလန်လေးတိုင်းဝင်သွားရမှာဟိုးမှာတပင်းကြီးရဲ့အောက်မှာရေမြောင်းလေးတွေရှိတယ်ပြီးသွားလို့ရှိရင်ဘင်္ဂလိုဆက်ဆံဆိုင်ကန်းလေးတွေရှိတယ်ဒီမှာကတော့ပန်းလေးဆိုင်လေးတွေကဟိုးမှာအများကြီးပဲတွေ့နေရတယ်ဗျဘင်္ဂလိုလေးတွေကလေဒါကတော့ဘန်းလေးရဲ့မြင်ကွင်းအခုနောက်ပိုင်းဆိုင်လေးရဲ့ပုံစံအတိုင်းဖိုတိုဘူးတွေပြီးသွားလို့ရှင်ဖိုတိုအေရီယာတွေခက်မြများလေးပြုလုပ်ပေးထားတဲ့အခါကျတော့လာတဲ့လူတွေကိုအဆင်ပြေတယ်လို့ဒါကလေကိုယ်ဆိုင်ကိုတနည်းတစ်ပုံကြောညာပြီးသွားဖြစ်သွားစေတဲ့ဖန်တီးမှုတွေပါရိုးရာကိုအခြေပြုပြီးတော့တဘာဝပတ်ဝန်းကျင်နဲ့ပေါင်းဆက်ဖန်တီးထားတဲ့လှပတယ်ဒေတာထွက်ဒနိဝါစတာတွေကိုအခြေခံပြီးတော့ဖန်တီးတိဆောက်ထားတဲ့ဘင်္ဂလိုလေးတွေဒီလိုမြင်ကွင်းလေးတွေကလည်းစိတ်ကြည်နူးစရာပဲဗျမလကဘယ်နေရှိရဲ့အောက်မှာမြောင်းလေးတစ်မြောင်းရှိရဲ့ရှင်မြောင်းလေးဒီလိုတပင်းနေအောက်မှာရှိနေတဲ့ဘင်္ဂလိုတွေကအလိုလိုအေးမြအရေးရပြီးသားဖြစ်နေစေတယ်ဗျရှုံးပရိသည်
ဒီလိုမျိုးလေးဖန်တီးထားတယ်အပင်တွေအတွက်လည်းရည်ရတယ်ရာသီဥတုကိုလည်းအေးမြစေတယ်ဒီဆိုင်လေးကို2022 April မှာဖွင့်ခဲ့တာလို့သိရပါတယ်ဗျမန်သူခနှုတ်လို့နာမည်ပေးထားပြီးတော့ခရင်ဘာသာနဲ့မှဲ့ခေါ်ထားတာလို့သိရပါတယ်မန်သူခနှုတ်ဆိုတာကတော့ပညာဉာဏ်အရေးအသွေးအစီအနှစ်နဲ့ပြည့်ဝတဲ့သူလို့ဆိုလိုတယ်လို့ရေပေါ်မှာအဖြစ်နားလည်ပါတယ်ခရင်ရှီဟောင်းရာဇဝင်လို့ခေါ်မလားဒန်နာကြီးလို့ပြောမလားကျွန်တော်အသုံးမှားရင်တော့တောင်းပန်ပါတယ်အဲ့ဒီမှာပါဝင်ဘူးတယ်လို့ပါဝင်တဲ့သူလို့သိရပါတယ်ဗျဒီလိုရည်ရည်လေးကလည်းအခုလိုပူလောင်တဲ့ຢာတိဥမာဆိုလို့ရှိရင်အေးမြစေပါတယ်ဒီဆိုင်ရဲ့ကရင်ရိုးရာပုံစံအသွင်ပြင်းလေးကိုတော့ပိုးကရင်အစိုးရတအူးကနေပြီးတော့ကုညီဖန်တီးပေးထားတယ်လို့သိရပါတယ်။သူ့အမိကတော့ကျွန်တော်ပြောရင်မှားမှာဆိုလိုပါဗျ။အသက်တော့မှားသွားရင်တမျိုးဖြစ်မှာဆိုလိုပါ။ဒီဆိုင်နဲ့ဒီဆိုင်ကလည်းအကွာအဝေးကထိုက်တဲ့အကွာအဝေးမှာရှိနေတဲ့အခါကျတော့တစ်ဖက်နဲ့တစ်ဖက်ကြားမှာအနောက်ရှက်မဖြစ်စေဘူးပေါ့။ Okay.ပါထားတာတွေတော့ရောက်လာပြီကျွန်တော်ဒီမှာဟိုဝက်ခင်မမကမူခထဆိုင်3 4ဆိုင်လောက်ရှိတယ်လို့တော့ပြောတယ်ဗျကျွန်တော်တို့ကတော့ဒီဆိုင်လေးကိုဘာဖြစ်လို့ရွေးပြတာလဲဆိုတော့ခုနကလိုမျိုးဒီမျိုးပူလောင်တဲ့ယာတိဂုရုမှာဆိုတဲ့အခါကျတော့ဒီအေးချင်းချင်းရှိမဲ့ဟာရဲ့တဘာဝဆန်ဆန်နေထားလေးတွေလည်းအဲ့လိုသဘောကျတာနဲ့ကျွန်တော်တို့ဒီဆိုင်လေးကိုရွေးပြတာပါရွေးပြပြီးတော့အခုဟိုကတော့ဟိုပါပေါ့ကျွန်တော်တို့အခုထိုင်ကြည့်တဲ့အချိန်လေးကပကြံပြီးဒီဟိုဟာဖြစ်ခံဒီပေါ့ April လကုန်ငန်းဒီအချိန်လေးပေါ့ဆိုတဲ့အခါကျတော့တခုပဲရှိတယ်ပစ္စည်းအချို့ကတို့စီမှာတော့ဟိုအစုံလင်းရဖို့နည်းနည်းလေးဟိုဟာဖြစ်တယ်ပြောတယ်အရင်ကဆိုလို့ရှိရင်တော့ဥမာဖြင့်ရုံသားတို့ကြက်မဲတို့ကအစရတယ်လို့ပြောတယ်ဗျကျွန်တော်တို့ခုဒီနေ့မှာတော့အဲ့ဒီနှစ်ခုမရဘူးကြံတာတွေတော့ရတယ်ပေါ့သွားနေတယ်သူကစားဖို့ရည်ဒီလိုပဲလောကကန်ရတာဘိုက်စားနေဆုံးတန်းစားရင်တော့ဥက္ကဋ္ဌအဆင်မပြေဘူးလေဒါဘိုက်စားကန်ဒီလေးမှာစားပြီးတော့လုပ်ပြီးတော့မှစားဒါမှပို့ okay တာပေါ့ဟိုဘာကမမျိုးအနေနဲ့ကဘာပဲပြောပြောအရင်တုန်းကဆိုလို့ရှိရင်ဒီဒေတာစာကိုပဲအခြေခံတယ်ပေါ့ဟိုးရှိနှစ်ပေါင်းများစွာကဆိုလို့ရှိရင်ဒေတာစာကိုပဲအဓိကထားစားကြလေရှိတယ်တိုင်းရင်းသားအစားအစာနဲ့ကျန်တဲ့ဒေတာရဲ့အစားအစာတွေကဒီကိုတော်တော်နဲ့မရောက်ဖြစ်ဘူးဗျဒီမှာနာမည်မကျော်ဘူးပေါ့နောက်ပိုင်းမှာတဖြည်းဖြည်းနဲ့အထူးသဖြင့်တော့ဘယ်မှာသွားတည်တာတာလဲဆိုတော့ကိုဗစ်ကာလမတိုင်ခင်လေးပြီးတော့ကိုဗစ်ကာလဒီမှာတော့အစားအစာအဆုံးရလာတာမျိုးရှိပါတယ်အခုဆိုလို့ရှိရင်ဒီမုကထဆိုလို့ရှိရင်လည်းဒီမှာတော့အဲ့လို350ဆိုင်လောက်ရှိရလို့တော့ပြောရတယ်ဗျကျွန်တော်တို့တော့ဒီဇိုင်းနဲ့ထိုင်ပြပါတယ်ဒါကပြထားတဲ့အချင်းဆက်Okay. ဒီလိုမျိုးတဘာဝအရာတာကိုခံစားရင်းနဲ့ဒီမှာနေရတဲ့စားရတဲ့အရာတာကိုသဘောကျတာဗျ။ဘေးမှာကလေခွင်းပြင်လေးရှိတယ်သူကလေ။ဒါတော့ဘူးပင်၆သွားတာပေါ့။ဒီလိုဘူးစင်အောင်ဆိုလည်းမိုက်ပါနော်။ဒီထဲမှာအချို့နေရာအချို့ဆိုင်အချို့ဘင်္ဂလိုလေးတွေဆိုလို့ရှိရင်တငယ်ချင်းတွေလာတယ်။ယောက်ျားလေးမိန်းကလေးတွေအုပ်စုလိုက်လေးတွေလာပြီးတော့ဂီတာတီးကြပါညာလေးဒီမှာတွေ့ရတယ်ဗျာ။ကျွန်တော်သွားပြီးတော့မှတ်တမ်းတင်ဖို့ကကြတော့လေအာနာဒါကြောင့်မလို့လေအချို့ကြတော့ဒီဒါကတော့ဒီမှာဒါဆိုင်ရဲ့တိဆောက်ထားတဲ့ပုံစံလေးပါ။ကရင်တိုင်းရင်းသားရေးရဆိုင်ဖြစ်ပါတယ်။
ရရိုင်းဒေတာကြီးကကရင်လူမျိုးအများပြားနေထိုင်ကြတာဖြစ်တယ်လို့ဝါကမမျိုးနဲ့အတွဲမှာကလည်းကရင်လူမျိုးအများပြားတရှိနေထိုင်ကြတာဖြစ်ပါတယ်ဒီဆိုင်လေးကလည်းကရင်ရိုးရာဆိုင်လေးဖြစ်ပါတယ်ဒါကတော့ဆိုင်ရဲ့အပေါ်ကနေပြီးတော့လှမ်းမြင်နေရတဲ့မြင်ကွင်းပြဆိုင်ရဲ့အပေါ်ဒက်ကနေဒီမှာကသူကအခုလိုအခမ်းအနားချို့လဲလက်ခံကျင်းပပေးဖို့ရတယ်ဗျဒါကြတော့ဒီမှာဒီလိုအနေထားလေးတွေရှိတဲ့ခါကျတော့တုံတောင်အခမ်းအနားလေးလောက်ကတော့ဒါဒီပုံမှာကျင်းပလို့ရနိုင်တယ်ဗျဒါကကြတော့ဒီအခုနောက်ဖက်ကျွန်တော်ဘင်္ဂလိုရှိတဲ့ဗချန်ကိုမြင်ရတဲ့မြင်ကွင်းဒီဟာကလေ drone view ဆိုလို့ရှိရင်တော့တအားလှမှာဗျဒါပေမဲ့အခုလိုအချိန်မျိုးကဒီအပင်တွေကကျွန်တော်ထင်တာမန်ဂျန်ရှားလို့ထင်တယ်ဗျမန်ဂျန်ရှားထင်တယ်ဟိုပမာလို့တော့မြန်ရင်ဆန်ရှားလို့ခေါ်လားမသိဘူးအဲ့လိုအပင်တွေလားလို့စကူဘဲမင်းလေးတွေနဲ့ဒီဘက်ဘင်္ဂလိုတန်းကိုဝင်တဲ့အဝင်ဝါလေးဗျသူလည်းလှတယ်ဒီမှာတော့ကြာအိုင်လေးတိုင်ရှိတယ်ဒီတက်ပို့ပြီးနည်းနည်းကြက်ကြဲလေးနဲ့ဘေးနားလေးကနည်းနည်းရှင်းနေတော့ပို့ပြီးတော့လှပါဗျာဟုတ်ကဲ့ဒါလေးကတော့ကျွန်တော်တို့ရောက်ခဲ့တဲ့ဝါခမားကမန်တကနိုဆိုတဲ့ဆိုင်လေးအကြောင်းကိုမျှဝေပေးပြတာဖြစ်ပါတယ်ဗျာကုလူချစ်ရှိပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်